ဖြူလိုက်စတိုင်ကိုကြည့်ရှုနေသောပိဋကတိအားလုံးချက်တည်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်ကျမ်းမှာချမ်းသာကြပါသည်ခင်ဗျာကာလာကြပိတ်စုလောင်ပိတ်မွန်ကြခက်ခဲနေတဲ့ပိဋကကြီးတွေဒီကာလာမှာတော့ပျော့ပျော့ရွှင်ရွှင်ကျမ်းကျမ်းမှာချမ်းချမ်းသာသာကံလမ်းကြောင်းမဟုတ်ဘူးပျောက်ရွှေ့လာပါပြီကြာတပိတိစနေတွေလဲပုံမှန်လမ်းကြောင်းကိုရောက်ပြီးကြာနဲ့ဂျူတွေလဲကောင်းတဲ့လမ်းကြောင်းကိုရောက်လာပါတယ်။အဲဆောင်းရာသီအေးအေးလေးနဲ့မိမိတို့ရဲ့မိသားစုစနေရာသီဘွားတွေရဲ့ကံစားတာလေးကိုတိတလောက်မှတ်တလောက်တက်တလောက်အစွမ်းကုန်ပြောပြပါ။တင်ရာသီဘွားတွေကယခုကာလမှာအတွင်းတိုက်အပြင်တိုက်စုံတဲ့အခြေအတွင်းတိုက်အပြင်တိုက်ဆိုတာတချို့ကအာသူကလာတိုက်လို့ငါကလာတိုက်လို့နတ်ကတိုက်လို့ပယောကတိုက်လို့အဲ့လိုမဟုတ်ဘူးမိမိရဲ့ကံတရားမှာဂျူသီးဂျူနေနေတခုနဲ့တခုညက်ကုန်တာအညက်ကုန်တဲ့အချိန်မှာလဲပတ်မှုရန်နေရာတွေပင်နေရာတွေနောက်ပြန်လှဲ့တာတို့ကြက်တာတို့ပြုတ်ထွက်တာတို့အဲ့ဒါကိုအတိုက်လို့ခေါ်တယ်အဲ့ဒါကိုပယောကဆန်ဆန်နေမစင်းစားပါနဲ့ဘာတွေတိုက်တာလဲတဲ့လူဟောင်းနေရာဟောင်းပြဿနာဟောင်းစာချုပ်ဟောင်းကျမကြီးဟောင်းအားရကြီးပြန်ရောက်လာတာအေးဟိုးတော့ကချစ်တဲ့ခင်နဲ့တောင်းအောင်ရှိတဲ့အဖိုးအဖွားမိသားစုတွေရောက်လာမယ်ကိုယ့်ရဲ့ဟိုးလွန်လွင်ပြီးတော့ကာလာကယောဂဟောင်းနေပြန်ပေါ်မယ်စာချုပ်ဟောင်းချစ်သူဟောင်းနှလုံးသားဟောင်းပြတနာဟောင်းကျွေးဟောင်းမိဟောင်းတွေပေါ်လာတဲ့ရတရပအားရကိုအတိုက်လို့ခေါ်တာပဲအိမ်မှာလည်းအထားအတူတွေမှားမှာနင်းဒီပန်းနေဇက်တိုက်လှူတာနင်းဒီပန်းကသူ့ပါသူတောင်မှပဲအားငယ်လို့ဆူလေးတွေနဲ့နေရတာဇက်တိုက်ဇက်တိုက်ကြီးလူတဲ့အခါကျတော့စနေအင်္ဂါတွေတော်ပြီးပြဿနာတွေကိုမွေးဖွားတယ်လို့ဖြစ်တယ်။ဟိုမိဖို့ကြောင့်တော့မှရှိတဲ့အပူပစ္စည်းတွေဖျားတဲ့ဘောတင်တာဘလို့တင်တာလဲ။ဟာကြက်သွန်တွေဂျင်းတွေတခါတည်းဟိုရက်တရပပြည့်စုံအောင်ဒီတိုင်းအစိမ့်လိုက်ပြီးဟိုလိုဒီလိုလှုပ်လှူထားတာ။အဲ့ဒီဟာကြီးအတိုက်ပြန်ဖြစ်တာ။အိမ်ရဲ့ဝရဏာတွေအိမ်ရှိတွေအိမ်နောက်တွေမှာမဖွဲမရပစ္စည်းတွေထားမယ်ရွေးတွေတပြည့်ပြည့်ထွေးမယ်ဒါကြီးအတိုက်ပြန်ဖြစ်တာအဲ့ဒီအတိုက်တွေကိုကူပြန်စုံပြီးတော့တစ်လက်ပိတ်မယ်နှစ်ပြောမရဆိုမရတယောက်နဲ့တယောက်မကြည်မသားတွေဖြစ်မယ်သုံးအလုတ်ထဲမှာအိမ်ထဲမှာခန္ဓာကိုယ်ထဲမှာစိတ်တက်ခွန်အားတွေကျမယ်နံပါတ်၄ရှာလို့မရတွားလို့မရပြောလို့မရနံပါတ်၅အပူတွေတောကတွေတစ်ခုပြီးတစ်ခုဘုံသီးသလိုရောက်လာအဲ့ဒီကာလအဲ့တော့ချစ်သူကိစ္စနှလုံးသားကိစ္စအိမ်တော်ကြီးကိစ္စတစ်ခုမှတာတာရရာမရှိဘဲနဲ့စိတ်နှလုံးညင်သွားတဲ့ကာလအဲကံကောင်းခြင်းလွယ်လွယ်လေးခုနှစ်ရလုံးလုံးဓမ္မပူဇာတာလို့ဓမ္မပူဇာပိတ်များများရွတ်ရတဲ့ပိတ်တွေလှဲ့ရွတ်တီဗီတို့ရေဒီယိုတို့ကက်ဆက်တို့ကလည်းဖွင့်အိမ်မှာဓမ္မပူဇာရုံကိုကုံနေမှာဓမ္မတန်တွေဖုံးလွှမ်းနေအောင်လုပ်လိုက်အဲ့ဒါဆိုစောစောဟာကြီးကဖြောင်းမြန်ဖြစ်ကုန်ตายาตั้วมั้ยလက်တွေဝင်လာมั้ยပျော်ရွှင်သွားมั้ยจ้ํามาကြီးကောင်းသွားมั้ยအဲ့အပြင်အဲ့ရတဲ့မှာလဲနေတဲ့ခလေးတငယ်တွေမတွားနိုင်မလာနိုင်တဲ့လူကြီးတွေတက်ကြီးရွယ်ဦးတွေပခက်ထရဟာတွေကိုဝင်ဆောင်အမျိုးသမီးတွေတိမ်ငယ်ကြောက်လန့်တုန်လှုပ်ခြောက်ခြားနေတဲ့အားငယ်တဲ့လူတွေကိုရအောင်ရှာရအောင်ကူညီပေးလိုက်ဘာမှမတတ်နိုင်ဘူးဆိုတာမကူညီခြင်းလို့ပဲကူညီခြင်းတက်ကိုတတ်နိုင်တယ်တိမ်တန်းခရေချီကူစရာတော့အကြောင်းမရှိဘူးကိုနိုင်တာကူညီပေးလိုက်ပါအားပေးလိုက်ပါတူတော့အကျိုးချက်ချင်းပေးလိုက်မယ်ထီထိုးတဲ့ကိစ္စရှောင်ပါခရီးရတော့တွားရင်တွားမတွားရင်နေသတိဝရိယနဲ့တော့တွားအရာရာကံကောင်းမှုဘယ်ဘဲတွားတွားဘယ်ဘဲလာလာဒီကာလမှာတုကတော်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 ရွတ်တော်ပါအဲ့ဒါဆိုရင်မိမိအညာအဖင်းတွေလွတ်ပြီးကံကောင်းတာကိုတွေးရပါလိမ့်မယ်ခင်ဗျာဖြူ lifestyle ကိုကြည့်ရှုနေတဲ့ပိဋကကြီးဘေးကင်းရန်ကင်းအနယ်ကင်း၍ကြားမှချမ်းသာကံကောင်းနိဗ္ဗာန်ရပါစေလို့ဆုတောင်းလိုက်ပါတယ်